าดนาบายายงจิมุดกุโกซุนซาบูการอเชยเนซุนเพเจซวยลงลอริยามะซอลัวมาอะเตจาวาเบดีโลเปมันซีเยมุริโกชินิบีမြန်မာနိုင်ငံမှာအင်္ဂလန်နိုင်ငံအထိစိုက်ကင်းနဲ့ကဘာလေးခီးသွားခဲ့ကြတယ်လူငယ်တို့ရေပါသေး Okay အကူတော့6ဒီနေ့တော့နောက်ဆုံးပဲတချင်မှတင်ကျွန်တော်ပစ္စည်းအကုန်ပြန်ချပြန်ချအဲ့ညာလည်းညာမိုးချုပ်တာပဲညာလည်းမိုးချုပ်တာပဲကျွန်တော်မနဲ့ကန်ကူရမယ့်အချိန်ရောက်လာပြီနော်ဘာလို့လိန်ကျန်နဲ့မသွားမိရလဲဟွာဒီကြီးစင်မာကျေးဇူးတော့ชีตรีกันเทวตวาดပြီးတော့มาကျွန်တော်တို့လာအောင်နေဇတ်ထေကိုယောက်တာထွတ်ๆချင်းมาပဲကျွန်တော်တို့စပြီးတော့ပညာပေးတာခံရပါเนาะနေဇတ်ကออฟิเซอร์နဲ့ညီတဲ့ချင်းมาအဓိကကျွန်တော်တို့ကလည်းဟိုတတ်မှတ်ထားတဲ့စီကန်းနေနဲ့အညီตวาดတာပါပဲသူတို့ပြဋ္ဌာန်းထားရဲ့သူတို့နိုင်ငံဥပဒေလေးကိုကျွန်တော်ဖတ်ပြီးတော့ตวาดတာဒါပေမဲ့ဒီကနေ့ตวาดတော့အချို့အားလေးကပြဋ္ဌာန်းထားတဲ့ထဲမှာမပါဘူးသူတို့နှုတ်ကနေပြောมาတာကျွန်တော်သိဟုတ်မဟုတ်တော့သူတို့ကိုယ်နိုင်ပဲသိမှာပါအဲ့တော့ကျွန်တော်တို့ amount တစ်ခုတောင်းပါတယ်ပတ်စံ amount တစ်ခုတောင်းတာကိုအဲ့တော့အရင်ဆုံးကတော့သူကတော့လုံးဝမရအောင်ဆိုပုံစံနဲ့ပြောတာပေါ့နော်အဲ့မှာကျွန်တော်ညောက်တော့အမှန်တော့တယောက်တယောက်မျက်လုံးချင်းစကားပြောထားပြီပေါ့နော်အဲ့တော့ तू ကအပေါ်ကနေမရအောင်လို့ပြောလိုက်ကျွန်တော်အောက်ကနေဟာမင်းတို့အင်္ဂလာချင်းနိုင်ငံသားတွေမလုပ်ကြပါနဲ့ငါတို့ကဒီလိုလေးသွားဖို့ပါငါတို့ဒီလောက်လည်းမတတ်နိုင်ဘူးဘာညာနဲ့လို့ညှိတာတော့ तू မရအောင်ပြောလိုက်ကျွန်တော်ကနည်းနည်းလောက်ညှိပေးပါဘာညာနဲ့ဆိုတော့ညှိညှိနေတော့ तू တောင်းတဲ့ amount ထဲ100မှ10လောက်ပဲကျွန်တော်တို့ပေးခဲ့ရတာဆွဲတာနဲ့ဒါလောက်တဲ့ကျွန်တော်စဝင်နေနေလေသူလှုပ်လိုက်လို့ကျွန်တော်ကနေ့တစ်ပိုင်းတော့နောက်ကျပါအမှန်ဘူတန်တီကိုကျွန်တော်စီးဖို့လုပ်တာအဲ့တော့မစီးနိုင်မဲနဲ့ကျွန်တော်ကအဲ့လောက်ယူရီးယားလောက်နေဇက်မြို့မှာပဲကျွန်တော်အိတ်လိုက်ရယူရီးယားတော့အရင်အဆင်ပြေတယ်သူက straight forward ကျွန်တော်တို့ရောက်တာနဲ့ဆိုင်ကယ်ရဲ့ engine number ကြည့်ရယ် chassis number ကြည့်ရယ်ကျွန်တော်တို့ရဲ့ driving license check တယ်ကျွန်တော်တို့ passport check တယ်အကုန်လုံးပြရတယ်ချက်ချင်းပေးဝင်တယ်ဟိုဘက်မှာရောက်မှလာနည်းနည်းဒုက္ခဆောက်ရောက်တာပေါ့နော်အဲ့ဒါနေဇက်ပထမဆုံးကြုံတွေ့ရတဲ့ပြဿနာလေးပါတောင်းပါ။ဤနိုင်ငံဟာမြန်မာနိုင်ငံရဲ့အင်းကြီးချင်းနိုင်ငံဖြစ်ပြီးတော့အရှိတောင်အာရှရဲ့အကျယ်ဝန်းဆုံးနိုင်ငံလည်းဖြစ်ပါတယ်။ဒါကြောင့်တရုတ်နိုင်ငံကိုဖြတ်သန်းမှုကတော့မိုင်းမောင်းများစွာမောင်းနှင်ကြရပါပါ။မင်္ဂလာပါ။ကျွန်တော်ဒီနေ့တောင်းပါThank you. Fully loaded. As always. ဒီဘက်ထိုင်းနေဆက်ကနေကျွန်တော်တို့တူးမီနေဆက်ပေါ့နော်အဲ့ဒီသွားတဲ့အခါမှာတော့ရှောက်သူကအခုမှလမ်းနေရာဖောက်နေတဲ့သဘောရှိရတယ်တချို့နေရာမှာသူတို့ construction တွေလုပ်နေတော့ပေါ့နော်ရှွန့်နေပါတယ်ရှိရလမ်းနေပါတယ်ရှိသေးတယ်ဒါပေမဲ့ကျွန်တော်ဖြည်းဖြည်းပဲမောင်းတယ်တနေကုန်တော့စီးလဲရနော်အဲ့ဒီနေရာတနေကုန်စီးတယ်ကျွန်တော်တို့နားပြီးနားလိုက်ကျွန်တော်တို့စီးလိုက်ထမင်းစားလိုက်ပေါ့နော်အခုလက်လက်ဆက်ဆက်ထင်းနေပါဒီမှာစိုးပေါက်တာလမ်းဘေးဆိုင်မှာဒါဆံမကြီးကစ်တာလေးနဲ့တေးချာသားငါးတွေစီးရထားထားပါတယ်ဒီအမရလလဆဆချက်ပေးနေပါတယ်ဟယ်လိုဆွန်မာကဖကပါတုံယမ်တုံယမ်တုံယမ်ကိုင်ခါမူကိုင်ဒါသူ့အမျိုးသားပါမမျိုးချောင်းလေးနဲ့တွန်တပိုင်းလမ်းမေးဒီမှာကြောင်းနေပါတယ်
นั่นแหละครับครับมาครับเนี่ยต้มยำหี่นะปักกระเป๋าดาวไปมาแล้วจ้ะดาวไปมาตะดาสวยอะไรบ้างครับเนี่ยจนเราเนี่ยตั้วซ่านอะไรที่แบบเอากับแบงก์ก็มาเลยอ่ะมาตั้วกินเลี้ยเราก็จะรู้จักว่าเราตัวซีกันตัวเดียวเนาะตัวตัวเซลล์เนี่ยเรียกเพื่อเอาลำดีเนี่ยซักเป่าเนี่ยลำดีจ้ะตัวเราดูเองกองเนี่ยทำไมนานๆเราเฉยๆเหมือนตัวจันทร์เราเฉยๆไม่ใช่เนี่ยน้ำมานานเลยมานานดีกว่าไม่รู้เลยมันเนี่ยซาบิโอมันเนี่ยยังเนี่ยซาบิโอตัวเนี่ยซานาจันทร์เราเนี่ยติดกินตรีทามะเช่ไชน่ายาวเนาะไชน่ามาเนาะเดนนิสกูเนาะจันทร์มีทาเลยมาไปรบอยู่ง่ายตัวไม่ขี้ยาตัวปัตมาแต่ไปชิลีเยอะสุดจะมาอย่ายี่จีโตมาโอ้ตัวแม่กูเดินสวยมิวกูงาจะงากิโลกิจาวิสวยหรอเลยใครแม่ขนาดนี้ไม่เนี่ยเซลล์จามเอฟเอ็มเนาะจะรอเทนาดีนะแต่เนี่ยตัดตัวริ้วเลยจะมาจะรู้สังเกตเราชีวิตนะเราจะเจนไลทูไลเจนไลทูไลเนี่ยมาแล้วในชีสต์เราที่ขายตัวไหนชีสต์เป็นประจักษ์เอาในอารมณ์ใส่ใจโอเคจะรู้ดาลาวจีน่าบอร์ดส์นั่นมาชีเอ้โฮเทลโฮเทลเอเรียอยู่ป่ะพี่ The whole area ก็อันดับคอนสตรัคชั่นบ่า It's a massive project It's like a lot of lorry trucks and everything นะแล้วไปแม่ out of nowhere look at that look at this all these buildings yeah เสาเนี่ยอายสอดทาบาเด้อตรุตะละปะฝ่าเลยเนี่ยเมบีคาสิโนเนี่ยคาสิโนริโคเทลที่มาใช่มั้ยမထင်တော့ဗောနော်နေဆက်မျိုးဆိုဘာမှတိတ်မရှိထင်တာရုတ်တရက်ကြီးကွင်းမြင်တစ်ခုလောကနော်လုံးဝမြေကြီးလုပ်ငန်းနေလုပ်နေတာသူတို့ပြောကာစီနိုမျိုးလားကာစီနိုတွေရှိတယ်လို့ပြောရတာဒါကတော့နေဆက်ဒီမှာရှိနေတာဗောနော်တကယ်ကျွန်တော်တိထားတဲ့ပုံမှန်တရံနဲ့မတူဘူးဗောနော်ဒီအဆောက်အဦတွေဆိုကြီးကြီးတွေအဲ့မှာရုတ်တရက်အံ့ဩကအဲ့ဒီဘူတန်မျိုးရောက်တဲ့နေရာအဲ့နဲ့ဆက်သွားနေတယ်ခုနကကိုဆန်းပြောတဲ့အဆောက်အဦစတွေ့ရဲ့အဲ့ဒီအဆောက်အဦစတွေ့တဲ့အချိန်မှာဟိုကျွန်တော်မျက်စိထဲမှာဘာဟိုသွားမြင်လဲဆိုတော့ကျွန်တော်တို့ Disney Land မှာရှိတဲ့ကျွန်တော်တို့ဒီဟို Mickey Mouse အိမ်ကြီးလိုမျိုးပဲအကြီးပဲကြီးပဲဟုတ်လားအဲ့ဒီခါကြီးကျွန်တော်ကစတွေ့ရအဝေးရနေပြီရဲတိုက်ကြီးရဲတိုက်ကြီးလိုပဲ Okay ကျွန်တော်ခုဘူတန်မှာရောက်နေပါပြီအာ Laos နဲ့တရုတ်နဲ့ဇာတိပါတူဘီကိုဖြတ်တဲ့အချိန်မှာအဓိကတတ်မှတ်တဲ့အချိန်တွေမှာကျွန်တော်ကတတ်မှတ်တဲ့နေရာပေါ့နော်။ဘာဖြစ်ကျွန်တော်တို့ရဲ့လမ်းကြောင်းကိုကျွန်တော်ကြိုတင်ပြီးတော့ခွင့်ပြုချက်တောင်းထားရတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့လိုအပ်ချက်ရငားထားတဲ့တူကုမ္ပဏီကအာမခန့်ကြီးတွေသူတွင်းထားပေးရတယ်။ပြီးရင်ကျွန်တော်တို့ရဲ့ဒီဘယ်နေရာမှာအိမ်မယ်ဘယ်နေရာမှာစားမယ်ဆိုတာအကြံပြင်းသူတို့ကစီရင်ပြုစုထားရတယ်။ဟုတ်တယ်။အဲ့တော့ကျွန်တော်တို့စဖြတ်တဲ့အချိန်မှာပထမဆုံးလိုအပ်တာတော့သူတို့နိုင်ငံမှာပြည်ပကဆိုင်ငယ်လာပဲလာစီးမယ်ဆိုရင်အရင်ဆုံးလောက်ရတာတော့ဆိုင်ငယ်ဖြစ်ဖြစ်ကားဖြစ်ဖြစ်ပေါ့နော်သူကပြည်တွင်းယာယီလိုင်စင်လို့ရလူလိုင်စင်ရယ်ကားလိုင်စင်တို့မဟုတ်ဆိုင်ငယ်လိုင်စင်လို့ရတာပေါ့လူကတော့ဒါကျွန်တော်international license ကိုသူကပြန်ပြီးတော့တရုတ်လိုင်စင်ပြန်ပြီးတော့ပြောင်းလိုက်တာဖြစ်တယ်အဲ့မှာကျွန်တော်တို့သွားမဲ့ကာလအတွင်းဟိုမှာတရက်ကနေ15ရက်နေ့ဆိုတရက်နေ့နေ15ရက်နေ့မောင်းခွင့်ပြုကြောင်းဆိုရယ်စာရွက်လေးပုံစံမျိုးလေးပေါ့နော် plastic လေးလောင်းတာလေးကျွန်တော်တို့လုပ်ရတယ်နောက်တစ်ခုကဆိုင်ငယ်ကတော့သူတို့ဘာလေးချိန်လဲဆိုတော့အဓိကဆိုင်ငယ် brake ကောင်းမကောင်းရှေ့မီကြီးကောင်းမကောင်းဒီကျွန်တော်တို့အချက်ပြမီးတွေကောင်းမကောင်းပါတော့ဒါလေး check ပြီးတော့မီခိုးဘယ်လောက်ထွက်တယ်ဆိုတာသူတို့စမ်းတယ်အတန်ဘယ်လောက်ကျတယ်ဆိုတာသူတို့စမ်းပြီးတော့မှကျွန်တော်တို့အဲ license ဟိုယာယီ license လေးထုတ်ပေးတာဒါတော့သူတို့နိုင်ငံတိုင်းဖြတ်တဲ့စနစ်လေးပေါ့အဲစနစ်လေးကိုလုတ်တာအဲ့ဒါလေးကမစိုးဘူးပြကျွန်တော်နိုင်ငံမှာလည်းဒါမျိုးလေးဆိုလုတ်တင်တယ်အဓိကတော့ကိုယ်နိုင်ငံမှာရောက်လာရင်ဟိုစစ်စစ်ရမှာပဲလေဘယ်နိုင်ငံဘယ်ရင်မစိုးကိုယ့်ရဲ့ကိုယ်နိုင်ငံရင်ကြောလေးမှာလာပြီးတော့စီးမဲ့ဟာတယ်ဆိုတော့အဲ့ဒီအရာလေးကိုကျွန်တော်လုတ်လိုက်တာအဆင်ပြေပါတယ်ကျွန်တော်စီးလုံးအဆင်ပြေပါတယ်ဘူတန်ကနေလောက်နေသားတို့ကိုကြော်ဖြတ်ပြီးချင်းပုံကိုဆက်လက်ထွက်ခွာလာခဲ့ကြပါတယ်
အခုချိန်ကတော့လန်ကီမှာစိုက်ကဲရောလူရောအားလုံးကအဆင်ပြေချုံးဝင်နေစေပါပဲ။ဒီဥပ္ပီမှာကျွန်တော်တို့ကားတွေဆိုင်ကယ်တွေဖြတ်မှန်ဆိုရင်သူတို့ regulation ပေါ့နော်ကားစီးရရှိရနေသွားပြရတယ်နောက်ဆိုင်ကယ်ပြတ်တာပြည့်ပြည့်အကြောင်းမျိုးအကြောင်းပေါ့နော်ဖြစ်တဲ့ခါကျရင်ဒီ trailer ပေါ်တင်ပြီးတော့သူတို့ကခရီးမဖက်အောင်ပေါ့သွားအောင်လို့ဘာလို့ဆိုတော့တုပ်ပြအရန်ကြီးရဟုတ်တယ်ကျွန်တော်တို့ဖြတ်တာကျွန်တော်တို့ဒီညမပီနယ်ဆက်ကနေပြီးတော့ကျွန်တော်တို့မြောက်ခွက်တုပ်ပြမြောက်ခွက်ဆုံးဆုံးဖြတ်ရတာဆိုတော့ကျွန်တော်တို့ဒီထောင်လိုက်ကြီးဖြတ်သွားတာအဲ့တော့ကျွန်တော်တို့ရတဲ့ရက်နဲ့ရလဲကျွန်တော်တို့ကပွက်တီလေးကျွန်တော်တို့ကတရက်ဖဲကျွန်တော်တို့က buffer ရှိတယ်ဟိုမှာကျွန်တော်15ရရဆိုတော့ကျွန်တော်တို့14ရက်နဲ့ကျွန်တော်တို့ကဒီ plan ဆွဲထားတာပေါ့နော်အဲ့ဒီတရုတ်ပြည်ကို overland သမားတွေပေါ့နော်သွားတဲ့ခါကျရင် culture အခက်အခဲရှိတဲ့တယ်အဲ့ဒါကြောင့်သူတို့ဒီတရုတ်ပြည်ဘက်ကဒီကျွန်တော်တို့နဲ့ချိတ်ထားတဲ့ agency ရပေါ့နော်အင်္ဂလိပ်စကားရယ်ထိုင်းစကားရယ်တရုတ်စကားရယ်တက်တဲ့အဘွန်းဆိုတဲ့တိုးကြိုက်လေးကိုကျွန်တော်တို့ဟိုနောက်မှာပါတယ်အဘွန်းရယ်ပြီးတော့ဟိုရယ်အကျုံအကျုံအကျုံဘောအိုင်းနီအိုးအလောက်ဒီအိုင်းဘောမာကျွန်တော်ရယ်ကြိုက်ကြI love you. Do you love me? Oh, I love you too. thank you. ဆက်ထွက်လာတော့အမကျွန်တော်ပူလာနေပါရင်လည်းဆိုမှသူသွားပြီးစပြီးတော့ကြိုက်တာပေါ့နော်။ helmet လေးကလည်းကျွန်တော်နည်းနည်းကြက်နေတယ်အဲ့ချိန်က helmet ကအများကြီးဖိလာကျွန်တော်ပစောင်းတွေဖိထားတော့သူစပြီးတော့နာတာ။အဲ့တော့ကျွန်တော်ကအဲ့မြို့လေးဝင်မယ်။သွားစီးကမ်းဝင်ပြမှရမယ်ဆိုပြီးတော့ဝင်လာ။သွားပေါက်သွားလားမသိဘူး။နည်းနည်းနာနေလို့စနာနေလို့ခကြီးကလည်းဆက်သွားအောင်ပါတော့အဆောင်ရတော့သူလည်းတိတ်လောကတိတ်ဆင်ပြူပေါ့နော်အချိန်ကုန်မဲ့ဘာညာဆိုတာနဲ့ကျွန်တော်လည်းโอเคအဲ့ဆိုတော့အိပ်မက်နဲ့မဝါပဲနဲ့တခြားဘက်ကနေပဲအဲနောက်မှပဲလုံးမဲ့ဆိုပြီးတော့ကျွန်တော်ကမပြင်းမဲ့နဲ့ထားမပြင်းမဲ့နဲ့ထားလိုက်ရတယ်ပိုးဝင်နေနဲ့တက်လိုက်တာလားမသိဘူးဟုတ်တယ်အဲ့လိုပဲလုပ်တယ်မတော်ခင်သူ့ဆိုင်ကယ်ကအပူဘေးစနစ်မပေါ့ကျွန်ဘေးမှာအပူဘေးစနစ်ပါအဲ့တော့သူ့ဘေးမှာပူဘေးစနစ်ကတုပ်ပြီးမှကျွန်လဲလို့ရအောင်ဆိုပြီးတော့ပစ္စည်းကလည်းကျွန်မြန်မာပြည်ကမထွက်ခင်လောက်မှရောက်ထားတာပစ္စည်းကမလဲလိုက်အောင်အဲ့ဒီကောင်ကသူကဒီတန်းတက်လိုက်လို့မရဘူးသူကဟိုမပင်လောက်ရသေးရယ်ကွန်ပျူတာနဲ့လောက်ရဆိုတော့အဲ့ဒါကျွန်တော်တို့ကလည်းဒီဟောပေါ့နော်ဟို workshop ကောင်းမှာကြမှာညိုကြီးကြမှာ workshop မှာလုပ်မှာဆိုပြီးအဲ့ဒါကျွန်တော်လည်းဒီမှာတည်တာဟုတ်တယ်အမှန်တော့ဒီ chassis number နဲ့ကျွန်တော် spare parts အဲ့ဒီဟဲ့ဟိတေဝဲတာဒါပေမဲ့ဖြစ်ချင်တော့ဒီ model နဲ့ non model မှာလက်ကင်မှာထွားအဲ့ socket လေးက chain ထွားရယ်နည်းနည်းလေးกว่าနည်းနည်းလေးกว่าว่ะသူက latest model ပို့လာပြီอ่ะအကုန်လုံးအစအဆုံးဖြုတ်လိုက်တယ်ဒါပေမဲ့တက်ဖို့တကယ်တမ်းလုတ်လိုက်တော့အဲ့ socket မတူတော့အစအဆုံးပြင်ပြီးတော့အဟောင်းပဲပြင်တက်ပြီးတော့ကျွန်တော်ကအဲ့ဒီကောင်ပဲ can touch up တည်လာတာเนาะမှန်တယ်ဒီတော့ချင်းညမှာကျွန်တော်ညစီတန်းသွားလေကြရဲ့အဲ့မှာအီစင်အင်ကညီလေးလေးလာခေါ်ပြီးတော့ဟုတ်တယ်ပြီးတော့ညစီတန်းလည်းတော်တော်လေးလာတယ်ဗျာဘာမှကျွန်တော်တို့နဲ့မတူတာကညစီတန်းလည်းတော်တော်အဲ့မှာတော်တော်လေးတိတိတက်တက်လေးနဲ့တတိဆိုင်လေးလည်းအများကြီးပဲကဲချင်းဖောင်မှာဘာရီတွေ့ရမလဲဆိုတာသိချင်နေလောက်ပြီဆိုတော့အခုလိုက်ကြည့်လိုက်အောင်ချင်းဖောင်မှာတော့ညစာစားဖို့ဆိုင်ရွေးချင်ရင်လည်းညစီရန်ကိုလည်းပတ်ခဲ့ကြရပါ။နိုင်ငံရေးစားရုံနေတဲ့အခါတိုင်းအစားစာရွေးချယ်ရတာကတော့ဖုံးစံပါပဲ။ဘယ်လိုလုပ်ကြည့်လဲ။အထက်ပါသားပါ။ဝတ်သားနဲ့တက်တက်နဲ့ OK ။ဆောကျော်ကြာချလာလို့ဒီကျော်ရက်ဆက်ညစ်ဆောင်စားပါကြော။ဒီကောငွေမရတော့စီဆောင်ဘာနာရဲ့ညစီတက်မှာပူကြည့်ကြည့်ဒီဝက်တော့ပုံစားဈေးဆိုင်နေအများကြီးเนาะဈေးဆိုင်အများကြီးဝယ်ကျင်လာလည်းအများကြီးပဲအခုတော့ပစ္စည်းကပြန်ပြီးတော့ထုတ်ရအောင်ဆိုတော့ဟိုကပြီးရတော့ပစ္စည်းရမြိုင်အားလေးစရင်လာရဲ့ဖလေးเนาะဟုတ်တယ်စုစုဖက်လေးမကြုံလောက်ပါdosa 5 chain ka 5 is 5 yuan okay eat one is 5 yuan must you take one because we have too many things to check okay 四種豆腐肚子已經轉到四種班那耶 Jinghong the great pagoda temple of Jinghong
เย็นตะเป็ดก็มาแล้วเล่ยาลีเลยยังนุ่มใสป่ะแล้วเดี๋ยวมารอคีสเสร็จถั่วขวาละแกจ๋าบาบิชูนันปีเนี่ยမြို့ဟောင်းဖြစ်တယ်ဒါလီကိုတွားရောက်มาဖြစ်ပါတယ်ရောက်နေတော့ဒါလီဆိုတဲ့မြို့လေးပါနာမည်ကြီးမြို့လေးဒီမြို့လေးကမြို့၉ထောင်းနဲ့ရှီဟောင်းမြို့လေးပါရှီဟောင်းမြို့လေးပါရှီဟောင်းမြို့လေးမှာပစ္စဝူလေးရာစားဟုတ်ကဲ့ဟိုအရင်တော့ပစ္စဝူပုံစံလေးဖဲမြို့ဟောင်းလေးကတော့မြစ်ချောင်းလေးတွေပေါ်မှာဆောက်ထားတာမှန်တယ်သူကဂျီသွားရည်လာဘလောက်ကောင်းလဲဆိုတမြို့လုံးကအဲ့ရေချောင်းလေးနဲ့အိမ်ရှိတိုင်းမှာရှိရတယ်သူမို့အိမ်အောက်တိုင်းမှာရှိရတယ်အဲ့ရေတွေကကြည်လင်းနေတာပဲသူတို့ရဲ့ရေတွေနဲ့ပတ်သက်ပြီးတော့ဟိုရေကိုဘယ်လိုအတုံးချပြီးတော့မြို့ရွာလေးကိုတည်ထားဆိုတော့ဟိုအခုကတော့သူက UNESCO site ဖြစ်သွားတော့မှအာသူက UNESCO site ဆိုမဲ့ကျွန်တော်တခုထူချတာတွေ့ရတာသူတို့မှာရှိနေအဆောက်အဦတွေအကုန်လုံးဒါတကယ်ရှေ့ဟောင်းပုံစံမျိုးထိမ့်သိမ်းထားတာအကုန်လုံးတကယ်ရှေ့ခေတ်ကပစ္စည်းတွေနဲ့အကုန်လုံးလုံးဝမပြင်ထားဘူးဒါပေမဲ့အဲ့ဒီဟာကိုသူတို့ကဈေးဆိုင်တန်းလေးဖွင့်ထားတွေ့ရတယ်စားတော့ဆိုင်တန်းလေးဖွင့်ထားတွေ့ရတယ်ဟိုဘားတွေရောရှိတယ် entertainment ရှိတယ် entertainment ဒီ night club ပုံစံမျိုးတွေ့ရတယ်ပြီးရင်ကျွန်တော်တို့စားတော့ဆိုင်တွေအများကြီးတွေ့ရတယ်ကျွန်တော်ပုံမှန်မြင်နေကြ UNESCO site ဆိုတာဟိုကျွန်တော်ပုဂံမှာဆိုရင်တော့ဒါ UNESCO site ဆိုတာလုံးဝထိန်းသိမ်းထားတယ်ဒီမှာလည်းထိန်းသိမ်းထားတာတမျိုးသူ့အားလေးကဟိုငကုံမှုမပြတ်အောင်ထိန်းသိမ်းထားတယ်တစ်ဖက်ချမ်းမှာလည်းသူက tourist attraction ဖြစ်အောင်စီးပွားရေးလုပ်ငန်းပိုင်းဆိုင်ရာလေးလည်း run ထားတွေ့ရတယ်ဟေးလာဖလားသောဆက်ဆောင် trap တော့ ਨੇ ဒီဝီနီဟုတ်ဒွန်ဒီယိုကာဗွန်နဲ့ဖုတ်တာနော်Very nice. ကိုမေဒါလီလေးချန်ဟိုင်ဝေးလမ်းမကြီးကတော့တကယ့်ကိုကောင်းမွန်ပြီးဖြောင်းဖြူးလို့လို့နှစ်ဦးလုံးကတော့ပျော်ပျော်ပါပါတက်တက်ကြွကြွပဲမောင်းနေလာခဲ့ကြပါတယ်ကျွန်တော်ဒီကျင်းရောက်နေပါပြီဒီကျင်းမှာတညာကြီးပါမယ်ရှန်ဂူလာမနိပြန်စင်နယ်တော့ဆက်တက်ပါမယ်ဒီခဲတော့မရှိတော့လို့ပြောတယ်ဒါမဲ့ရောက်ပြီရှိအောင်တော့အခုကျွန်တော်နေမယ့်ဟိုတယ်တီယိုဘီအမှန်တော့ကျွန်တော်တို့ရဲ့အင်္ဂလာချင်းနိုင်ငံပေါ့နော်ဒါပထမဆုံးခုနဲ့မိုင်မောင်းထောင်ချီပြီးတော့ဆက်ဆက်နေတဲ့နိုင်ငံကြီးဖြစ်တယ်ကျွန်တော်နိုင်ငံမှာလည်းလူမျိုးပေါင်းစုံရှိတယ်သူတို့ရဲ့အစားအစာတွေလည်းကျွန်တော်အများအားစားလို့ရတယ်သူတို့တိယစားစားကျွန်တော်စားနေကြဟလာတိယစားတော့ဆိုင်နေတိယတငယ်ချင်းတွေလည်းရှိအကုန်လုံးတိုင်းနာခုတီတည်ရတိယစားစားကောင်းတယ်ဆိုတာဒါမှမဟုတ်ကျွန်တော်တကယ်တမ်းဥပ္ပယောက်တဲ့အချိန်ကြတော့မတူဘူးနော်ကျွန်တော်တို့ဒီမှာစားနေတယ်တိယစားစားခုမှာစားနေတိယစားစားမတူဘူးဖြစ်သွား Maybe မျိုးတွေမှာဆိုရင်တော့ကွာင်ကွာင်ပေါ့နော်ဒါမှမဟုတ်ကျွန်တော်တွားနေတာမတူဘူးအစားတော့လေပေါ်ရှုရှုနဲ့ပြင်းဟို variety မဖြစ်နေဘူးဘယ်လိုပြောမလဲဟိုကြည့်ရင်တော့တော်တော်ကျမ်းမာကြီးတော်တော်ကောင်းအေးကျမ်းမာစီမပါဘူးဟုတ်တယ်ဆားမပါဘူးစီမပါဘူးဆားမပါဘူးအဲ့ဒါစဉ်းစားကြည့်ပါတော့တိယုတ်မီမှာကျွန်တော်ထက်တာ၁၄ရက်ကြာပါတယ်ဆယ်ရက်ကြာတော့နေ့တိုင်းပေါ့နော်ဒါပဲစားနေရတော့ကျွန်တော်တို့တွေကတော့နည်းနည်းဟိုပေါ့အင်းငွေလားအဲ့ပေါ့လက်ဖက်ရည်လေးဟိုပါပေါ့နော်မြန်မာလက်ဖက်ရည်လေးတောက်ချင်လာတာတို့နောက်တစ်ခုကကျွန်တော်တို့ဖြောင်းစလုံးကလည်း coffee ကြိုက်တယ်အဲ့တော့ကျွန်တော်တို့စပြီးတော့ truck ကလေးကကျွန်တော်တို့ coffee ပါလေပါတယ်ဒါပေမဲ့ကျွန်တော်တို့ကလည်းပစ္စည်းပေါ့နော်တိမ့်တာလိုမျိုးထွက်ပစ္စည်းကြတော့ထပ်ဆက်ချင်းမလိုပစ္စည်းကကျွန်တော်တို့ကဟိုဆိုင်ကအမြဲမဖွင့်ရတဲ့နေရာမှာထားလိုက်တာပေါ့အဲ့တော့ကျွန်တော်တို့ကိုယ်ကော်ဖီကလည်းကိုကရှာလို့မရပါဘူးနော်ပမာဥဆုံးရက်တွေပြောတာပါအဲ့ဒါနဲ့အဲ့ဒီမှာကျွန်တော်တို့ကိုယ်ကော်ဖီတောက်ချင်စေရတော်တော်လေးပေါ့နော်အင်္ဂိုက်တိုင်းတောက်ချင်တာလေအဲ့ဘလူးမောင်ကော်ဖီကရှာမတွေ့အဲ့တော့အဓိကတူပြီးတော့ကော်ဖီထုတ်ယူပါအောင်အဲ့ဟောဒီနေ့ငါနေဝိတ်ဖတ်ရဟိုတယ်ဟာလည်းမစားနိုင်တော့လို့นี่นะเพียบดีโลนะซ่าเอเพียบสิมามาจากุเยเปโนเยสัมยุเยเอราดิซ้าฉินเดซูมานาย่า9นาทีกว่าจนอยากเบรคฟาสต์เมนูเยจองวาน9เมนูที่ตัวนี้โอเดเมนูที่ตัวเราจนซ้าฉินได้ซ่าอ่ะตรุไปอ่ะไปซ่าออกมาที่ตัวนี้อะเรอมดิคำซ่ากูดิทำไมอ่ะจริงเนาะดีๆอ่ะโอเค
เนื้อก่อนเป็นหมูเนาะอีกจะเปื่อยบ้างถ้าเราจะเอาดีจริงอยู่ที่พี่ป่าเลยเชิงวิลาเรื่องบ่าวเนาะเตรียมที่สิ่งที่เชิงวิลาตัวส่วนคู่ดีเนี่ยเนี่ยสเตติฟายรับที่ตัวพี่ตาดาวเลยอ่ะยังไปโน่ยีเลยเนี่ยจะไปดูดีเนี่ยยังบริโภคแล้วบ้างดีนั่นนั่นยาวบ้านเนี่ยสิ่งที่นั่นจะตัดดีเนี่ยสาเลยอ่ะเส้นบีวายส่วนนั่นสวยไงแล้วคิมิเลสแอปเปิลสตอรี่อ่ะ underground express วิบาร์เริ่มดีออกมาคิมิเลสว้าวมากรับแต่สิ่งจากนั้นตั้งชื่อเรื่องอะไรบ้างตัดเตยเตยที่พิซซี่เดือบเข้าไหลตัดไหลเฮียปองเป็นยังไงเตียงอาเซจโลนเนาะถ้ามาดักกามาตินหายพิซซี่ลิมคุณเอกเบชีลีจังอันนี้นอกจากวิญญาณเล็บแม่เนี่ยตัวใหญ่แล้วคิดว่าอันนี้เงี้ยจะจำเป็นไหมอาเซโนตีเกจาวัยแล้วเส้นรูปจะจบไปแล้วตัวยาวเลยแบกขึ้นจากอาสรอบรรลุนิยามชิมเลยคุณแม่จงเตี้ยวบิวเชื่อพูดว่าจงรู้ว่าสังเกตสุขกาลาเทมาจงลาวันในมังโกเลียในเจ้าที่จงทายาบ้านนั้นส่วนใหญ่ก็ปูบิวสิ่งที่ทำให้จงรู้ว่าดีกว่าเชิงวิลาจงรู้วิ่งเล่นชนะเชิงวิลาจงรู้ไม่ยากปูเชิงวิลาส่วนอะไรตาตัวตัวลีนามจีนเนียเนี่ยนะจ้าวเนี่ยเชิงวิลาเชิงวิลาส่วนส่วนหลังจากนั้นมันเต็มไปหมดจนเราพบพระพิโยวินเลยนะว่าเชิงวิลาจนว่าชอบเพียงเราตัวไม่สูบจนเลือดไหลได้เนี่ยแต่จำหลังจากนี้เนี่ยในลีปีอาปัตตัวพิเตตัวเนี่ยปูจาวาคือจริงจนเราเชิงวิลาเชิงวิลาเนี่ยแล้วแล้วก็สถานีอ่ะนะ Welcome to เชิงวิลาลุยทารามามันเน่าลึกคงนะว่าคนนั้นตัวด้วยที่นี่ละได้เงินน้อยเลยทุกท่านทุกคนน้าเลยครับน้าเลยเราจะทำมาชินเนี่ยเดี๋ยวเรื่อยเลยตัวเลยเส้นทางเรามาจีนจะให้จะรู้สังเกตุสิคุณรู้ที่คิดว่าตายน้าไหนเราอยู่ละเลยชิดตายจิ๋วชิดตายเลยซาละชิดตายมาซาละแล้ววันเราที่เรายูโรพี่ก็แค่ไปดูยูเล่มาเลยเนาะแต่นี่เราตัวมาดีเนาะอ๋อเด้แต่เราใส่หนอตัวดีอันนั้นก็ปูซ่าอันนั้นก็ปูซ่าอืมอันนั้นก็พิซซี่ได้ไหมอ่ะพิซซี่แน่เนี่ยเลยเนี่ยแม่แจ้งมาสิว่าไม่ได้หรอกนั่นก็ตัวปลาเนี่ยปลาละนั่นก็ตัวใส่ฉันว่าปูและซีท่าหรอกอ๋อเด้แล้วเนี่ยเราแอร์แชงกรีลาตอนใดนี่วะอยู่ตัวมาจอรี่ผู้ที่จะเท่าน้ำมาเลยเนี่ยเนี่ยตายเลยจ้ะโอเคจอรี่แชงกรีลาเราอยากมีบ้าง yes temperature เนี่ยก็ได้ very good very good ครับซิงอะไรยังก็ได้ขนาดเนาะ not too อะมุชิชิเนี่ยมันตะชิ้นสุบยาเลยจนเต็งยวนไปอ่ะเตียวเตียวเต็งยวนไปอ่ะมาตงสาดิเฮงซานชินจิบายบายดิยวาเลียเตจิปอราดิเมียรอซูตันได้ก็ได้ตัวไหนเนี่ยปุ่นปะเนี่ยชิงเนี่ยหุตองเทศที่อยู่ยอผู้ไอ้นะตัวไอ้ตะกอนน่ะเราช้ากอนน่ะเราไม่ตีนะยันล่ะนะตัวนี้นะตัวด้วยแยกอ่ะโอ้ราดิเมียรู้โอ้ชิงใจบ่ดีชิงซาชุดตาชิงกินอ่ะสุดะอยู่เลยโอเคโคจรเราคณะเว้ยออเทลมาเช็คอินลงไปดู
ထွက်လာတယ် temperature ရုပ်တဲ့ပြောင်းလဲသွားတယ်23 23 23မှပြင်နိုင်တာ18လောက်လို့ရှိလို့ဆိုတော့ yeah so anyway ဒီချိုးပြီးလိုက်တော့တော်တော်လေးအေးပါတယ်ခုကြာကျွန်တော်9:40 9:45နေရတော့မဝင်သေးဘူးကျွန်တော်ဟိုဟာဒီကအထင်ကြီးကစီဒီလေးကိုတော့ရောက်ပြီးတော့ပါမယ်ရက်လာနော်ဟုတ်ဇိုလေတတိမ်တက်တာပစံနည်းနည်းလေးဟိုလေးကိုစူးထားအဖျားလေးကိုရှင်ရည်လေးဒိန်းထားတယ်อัดสันนะบ่เนาะนี่จิสันว้าว This is nice huh Yeah nice ดาจรุ Shangri-La ရဲ့အထင်ကြီးဖြစ်တဲ့ Temple တစ်ခုလည်းဖြစ်ပါတယ်ကျွန်တော်အထဲဝင်ပြီးလေ့လာပါမယ်Shangri-La ယူနန်ပြည်အနောက်မြောက်ပိုင်းကတိဘက်ကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသမှာတည်ရှိပါတယ်။မူလအမည်ကကျုံထီယံဖြစ်ပြီးတော့တက်တောက်တခုနှစ်မှာ Shangri-La လို့အမည်ပြောင်းခဲ့တာပဲဖြစ်ပါတယ်။နာမည်ကျော်တဲ့ Lost Lost Horizon ကဒန်နိုင်းဆန်နဲ့ Shangri-La နဲ့ဒီနေရာနဲ့ဆင်တူတာကြောင့်ပြောင်းလဲခဲ့တယ်လို့လည်းဆိုကြပါတယ်။ဒါကြောင့်ကဘာလိခီးသွားတဲ့အများပြားကလည်းစိတ်ဝင်တစားနဲ့လာရောက်လည်ပတ်လည်ရှိကြပါတယ်။ Shangri-La ရဲ့တာယာလှပမှုကတော့ရှင်သက်ရှုမောပွဲရပါပဲ။ Shangri-La ဝတ်တာပါ။ကံကောင်းမြင့်နေဆောင်ဖို့ပေါ့နော Shangri-La အပေါ်ရောက်သွားတဲ့ခါမှာကျွန်တော်တို့ဒီသူတို့ရဲ့ဒီခေါင်းလောင်းပဲခေါ်မလားမသိဘူးเนาะအကြီးပဲကျွန်တော်ထင်တာပုံထက်တိုက်တိတိုက်လောက်ရှိမှာတယ်ဟုတ်တယ်သူတို့စုံလင်နဲ့ဟောပါဘောเนาะဘယ်သဘောမျိုးကျွန်တော်တို့ကသူတို့လူတွေကဒီယာကြီးကိုခိုင်းပြီးတော့သူကပတ်ပြီးတော့သူကသွားဆူလောင်းပြီးဆူလောင်းပြီးဆိုတဲ့သဘောနဲ့ good luck ဆိုတဲ့သဘောမျိုးနဲ့ကျွန်တော်ရောက်သွားတဲ့အချိန်ကနေဝင်တဲ့အချိန်လေးပေါ့အဲ့ချိန်မှာဒီမှောင်ကြီးပြိုးပြိုးလေးမှာသူကရွှေရောင်တွေတောက်နေပါဘောเนาะအဲ့လိုမျိုးနောက်အဲ့ဘေးမှာရှိတဲ့ကျွန်တော်တမ်ပယ်ဆိုလဲကျွန်တော်တို့ရွှေရောင်တွေနဲ့ဟိုတော်တော်လေးကိုတကယ်အိမ်မက်တစ်ခုလိုပဲဘောเนาะကျွန်တော်တို့တကယ်မျက်စိနဲ့မြင်နေရဆိုတဲ့အားလေးကိုကျွန်တော်တို့တွေ့ရှိရတယ်Shangri-La ရဲ့ night market လေးရောက်နေတယ်။စားဖို့စိုင်းလက်ချတယ်ပါပဲ။ဘယ်နဲ့ကတော့စားကြပါမယ်။လမ်းတို့ချောတုံလမ်းဆိုတော့မကြီးမညာမခဏတုံးတက်ခလုတ်တယ်ပါပဲ။ဒီနေ့လာဖုန်းလေးကလုံးနေပါတော့ထန်နဲ့ရောက်တော့မှာကျွန်တော်တင်တာအဲမောင်းလာတနင်္လာရှိပါပြီအရင်ကောင်းတယ်ဝယ်စားမိတ်ဘူးလည်းမဘူးမအေးလည်းမအေးဘူးဘာလို့ရှိတယ်19 20ဆိုတော့เนาะတော်တော်လေးမိုက်တယ်ဘူးလည်းမရောလမ်းမတစ်ချောက်မှာလည်းအရင်လာတယ်ဘူးမြင်ရင်ကျွန်တော်တင်တာမွန်ဂိုလီးယားပဲဒီဘက်တို့ဒါဘူးပဲတောက်ချောက်ဒီဘက်ဒါဆိုတော့တို့ဒီဘက်ကရိုးရဟိုဟာလေးအဲစူတောင်းစာတွေဖျားစာတွေပေါ့เนาะအကြည့်တဲ့ခြေရလည်းအရင်မိုက်တယ်
ลยมีหลายแต่ชัวร์เลยติงมาว่าเราไม่ใช่มาแต่ว่ายังไม่เนี่ยวะเนาะยังไม่เนี่ยสุดอ่ะแต่ชัวร์เลยมัวเราอ่ะสาเราตีมันทำอยู่วะกว่ากูไม่รู้เขาเป็นเป็นมันลูกเทมีเราอะไรนั่นพี่มาวะใช่ย้อนเลยตัวลิ้วหลาเนาะจีบีอ่ะจีบีเราใช่ใช่ย้อนเบียร์หลาเราใช่อ่ะอะไรเราอะไรเราไม่ได้เนาะไม่ได้เราแต่มันยังไงเราตื่นเลยยืนตั้งเนี่ยสุดเลี้ยวได้เลยโอซิเจนเอาเนี่ยเลยเอาอีกจนเราก้าวไปฟ้าเฉลี่ยสุดๆตรีท้าบีร์นี่เอาสโลว์อ่ะตัวเจ้าหน้าที่ก็จีบีก็ยีเช่นละตัวฮะฟ้าเฉลี่ยอะไรมึงดีกว่าเนาะตัวตะคู่เปล่าอะไรยีไรเจ้าหน้าที่จะเอาจีบีตัวยีไรเนี่ยฮะน้องมาเอ็ดดี้จูไฮบ่เนาะจันโรดีเนี่ยเนี่ยที่ได้มาโอซิเจนเทวาร์ขาจังตัวเอ๋หูจันโรดโอ้หน้ากับลูกพี่ตัวอะไรเราไม่ดีกว่าฟังเชียร์เนี่ยเอาวะวุ่นยากอ่ะเราเนี่ยจันโรดไอ้ตรงนั้นไม่ใช่เนี่ยนาทีเนี่ยเอ็ดดี้จูไฮนี่จันโรดช่วยอะไรตอนนี้เปลี่ยนจนไหนมั้งล่ะแค่เล่าเลยกันยี่จีเนี่ยมาเกียร์ถาวเกียร์ถาวประเทศไทยเนี่ยเพื่อนลงนาฬิกาเพื่อนลงนาฬิกาใจท่าไหนใจท่าไหนประเทศไทยเนี่ยผมจีเนี่ยเพื่อนลงนาฬิกาจีเนี่ยเพื่อนลงนาฬิกาเปียวๆยายๆวะจ้อมาขนาดนั้นกำลังไม่มาป่าลงเอาดีโลผิดว่ะใช่ล่ะกำลังน่ะกำลังด้วยเอลเลดาบูดาบูดิเอลเลตะเชียวว่ะอาชีพน่ะเตยอ่ะเออเออว่าไม่เป็ดตมเทรดเลยเทรดอืมเยอะยาดิ้งก็ยอมบาบีย่าดิ้งมาดาจวนลูทิเบตพอเตมาจวนลูเตมาพิบาร์เลยสุดท้ายนี่ยานี่อะไรตัวเลยมิซูเรื่องว่าซีเนียร์ยาตัวเลยล้านเลยอยู่ไหนมาเราไม่อยู่ไหนตีจวนลูนี่เป็นล้านสี่ล้านไอ้ส่วนเชียบะทีมีก็จนุแม่ขอมีรู้เลยขอเลยเพียงนอกใจมีมาบีเอวหน่อยเซลวินขอเลยตั้งลิมิตจะตัวอีซี่แต่ในปุ่มเองทำให้ยันไล่แล้วตัวตัวไล่เนาะไล่เจ้าก็ลาเช็คกันหรอถ้าไปทางนี้เจ้าตัวนี้จะจ้างในที่ไม่เยอะแบบนี้นะมึงเด็กพี่อาชินงรู้ป่ะพี่อาชินงจะส่งสัญญาณเอาเสียงละมาจ้องไปนี่ที่ไหนมาจะขาดอะไรอยู่มาตอนนี้ยังเหลือตั้งไปกูเนี่ยก้าหายเจ้าตัวมันจ้างเราแล้วมาด่าเจ้าตัวนี้จ้างเนี่ยมีอะไรตุยเลยพี่กายร้อนจู้จ้ากูเนี่ยที่เอกผู้เบิกอันนี้ที่ยีนี่ยีเปียวจ้าพี่ดอกมียีอ่อช่องยีอ่อคนนู้น
สู้ทานเนี่ยนี่เราโมจวนตะละละเป็น1กิโลเมตรนึงชิเปียถ้าทุกคนตัวตองณรงจ้าแล้วมาตัวชื่ออ่ะเนี่ยเป็ดพี่รอตัวอกนองจีลีโอเมนเทนหลุดท่าพี่มาพิเศษจริงๆตัวหลุดได้ยีโอดิโลซีมันท่าตัวอัจฉาเนี่ยมาอโจชื่อเนี่ยมาเปลี่ยนตรงนี้ยาแล้วโซจูเนี่ยกองจูก็ต้วยนี่แล้วป่ะเว้ยพอดิเนาะกูอ่ะเดี๋ยวတီယိုဘီယိုဆောက်ဝင်တဲ့အချိန်ကျွန်တော်တို့ပထမဆုံးဖြစ်တဲ့ခံစားချက်လေးကဘာလေးလဲဆိုတော့ဒီမှာ open road ကြီးကအဲ့လောက်မရှိဘူးကျွန်တော်စီမှာ highway ရလဲကျွန်တော်ဒီရန်ကုန်နေပြီးတော့မန္တလေးလမ်းရလဲကျွန်တော်တက်စီလို့မရအောင်လေအဲ့တော့ကျွန်တော်ကဒီဆိုင်ကဘလောက်မောင်းလို့ကောင်းတယ်ဘလောက်မောင်းရင်အဆင်ပြေရစီစားနှုန်းတွေဘလောက်ရှိရဒါတွေတွက်ချက်ဖို့ကကျွန်တော်တို့အများကြီး data လေးကဖြည့်လို့မရတယ်အဲ့တော့ကျွန်တော်ကပထမဆုံးတူဘီကိုစပြီးဝင်တဲ့အချိန်ကြုံတွေ့ရတာသူတို့ရဲ့ motorway ပေါ့နော် highway တွေဟောတကယ်တမ်းစမောင်းရတော့အဲ့မှာဆိုင်ကကျွန်တော်ကပုံမှန်100ကီလိုမီတာနဲ့တောက်လျှောက်မောင်းရင်စီစားဘလောက်ရှိရဲဟိုဘလောက်လောက်မောင်းနေဆိုဆိုင်ကအရန်ခါတယ်ဘလောက်လောက်မောင်းနေဆိုရင်တော့ဆိုင်ကထင်းရခဲ့တယ်ဆိုတာမျိုးလေးဖြည်းဖြည်းချင်းစီကိုက study လုပ်တာတစ်ပတ်ချမ်းမှာလည်းကျွန်တော်တို့တေးဘီရဲ့ infra ပေါ့နော်သူတို့ရဲ့အခြေခံအဆောက်အဦးတွေဖြစ်တဲ့ဒီ lemon ဆက်သွေးရေးကအခုမှမျက်ဝါးတင်တင်တွေ့ရတာတော်တော်လေးကွာခြားတယ်ကျွန်တော်ထင်တာကအများကြီးကောင်းတယ်သူတို့ရဲ့နီးပညာလေးကတကယ်ဘာဖြစ်မှမိလားကျွန်တော်တို့သူတို့စီမှာတောရီတောင်တွေကအများကြီးရှိတယ်ဒီတောရီတောင်လေးကိုဆိုရင်သူတို့ကတနင်္လာနဲ့တနင်္လာကူးရင်တောင်အောက်ကိုဆင်းပြီးတောင်ပေါ်ပြန်တက်တာနေတောင်တစ်ခုနဲ့တစ်ခုကိုတံတားနဲ့ဆက်သွားတယ်အကုန်လုံးအကုန်လုံးကတံတားဆိုတာအမြင့်ရင်လေအဲ့ဒီကလုံးဝဒီတိုင်းဆက်သွားရယ်ဂူတွေထဲဝင်တယ်တောင်ပတ်သွားမှရှိဘူးဂူပဲတောင်ထဲကိုထောက်ထားရဂူလေးအများကြီးပဲဆိုတော့အဲ့မှာကျွန်တော်ကသူ့ရဲ့ highway ကိုကျွန်တော်အခုမှစပြီးမျက်ဝါးတင်တင်မြင်ရတာတပတ်ချမ်းလည်းကျွန်တော်စပြီး enjoy ဖြစ်တာပေါ့နော်ဆိုင်ကယ်ကိုဒါသူ့ရဲ့တက်မှတ်မိုင်နုံအတိုင်းကျွန်တော်တို့စီးကြပါတယ်စီးပြီးတော့အဲ့မှာဆိုင်ကယ်ကိုလည်းဟို study လုပ်တာပေါ့နော်တပတ်ချမ်းမှာတော့သူ့ရဲ့ highway လေးကိုကျွန်တော် enjoy ဖြစ်တယ်စီးကြည့်ရအဆင်ပြေရနောက်သူတို့စီက driver တွေရတယ်နော်အဆင်ပြေရ safe ဖြစ်တယ်အခုမှကျွန်တော်တယောက်လည်းနားလည်မှုရှိတယ်သူတို့စီမှာကျွန်တော်နောက်တစ်ခုတွေ့ရတာဒီပြည်တွင်းခီးသွွားလူအများများတယ်အဲ့တော့ကျွန်တော်တို့ဆိုင်ကယ်နဲ့သွားပြီးချက်ထားရဆိုရင်ကျွန်တော်တို့လာပြီးတော့လာကြည့်ကြရပါတော့လာကြည့်ကြတယ်စကားပြောကြတယ်တက်ပေါ်ရိုက်ကြတယ်အဲ့လိုမျိုးတခြား driver တွေရောတခြားသူတို့လူမျိုးတွေလည်းအများကြီးကျွန်တော်တို့ဟောပေါ့ဆိုင်ကယ်နဲ့ခီးသွွားတာကိုသူတို့ကစိတ်ဝင်စားတယ်နောက်ကျွန်တော်တို့သတိထားမိတာရှန်ဂီလာတို့ကျွန်တော်တို့အဲ့ဘက်ပါစီးနေနေတဲ့တရုတ်ဖီကနေသူတို့တိုးရင်းထွက်တဲ့ဆိုင်ကယ်လေးပြည်တွင်း overland ပဲเนาะသူတို့เนี่ยလည်းတွေ့တယ်တော်တော်လေးကိုခင်ဖို့ကောင်းတယ်လမ်းမှာလည်းအဲ့လိုเนาะသူတို့တနင်္လာနေ့တနင်္လာသွားနေရယ်ဆိုင်ကယ်သမားတွေတွေ့ရရယ်သူဟုတ်တယ်ဘေးတွဲလေးနေရောဘေးတွဲเนาะတခါကျသူတို့ကြောင်းမြန်လာရယ်ဆိုရင်ကျွန်တော်တို့ကကြက်တယ်ဆိုတော့သူတို့ကကြော်ပါတယ်ပြန်လှည့်လာတယ်စကားလာပြောတယ်ဘယ်ရလဲဘယ်သွားမှာလဲပေါ့เนาะအဲ့လိုမျိုးလေးတွေလည်းကျွန်တော်တို့အများကြီးတွေ့ရတယ်သူတို့ပြောပြတဲ့သဘောပေါ့เนาะ president နဲ့ပြန်ပြီးတော့ပြောကြည့်တာတော့သူတို့စီမှာလည်းဒီခီးသွားတဲ့ဟာဆိုင်ကယ်နဲ့ခီးသွားတဲ့ဟာသူကအခုမှစပြီးတော့ခစ်စားလာပါတော့အဲ့တော့သူတို့ရေနဲ့ကိုထိုက်ကိုပါလဲခီးသွားခြင်းနဲ့နောက်ထပ်ပြီးတော့ပေါ့နော်သွားဖို့လည်းရှိရဲဆိုတဲ့အကြောင်းကျွန်တော်တို့မျက်မှတ်ရလေးပြောပြရအဲဒီကရှင်ဒီနာနဲ့ရှင်တို့ကြောင့်ခေါင်းတင်းလူတင်နဲ့ဆန်တူးတို့ကိုဖျက်တမ်းခြင်းမှာတော့တောင်စားလန့်တွေဖြစ်တဲ့အတွက်တကယ့်ကိုသာယာလုံးပါတယ်ဒီမျိုးတွေကမြေပေါ်လေခရိုင်အစ်စစ်မျိုးတွေဖြစ်တာမို့တစ်ခုစီတိုင်းကသူ့တဘာဝနဲ့သူတမျိုးစီရှုမစိုးအောင်လာပါကြပါတယ်ကျွန်တော်တောင်ကတက်ပြီးတော့မောင်းလာတာဟုတ်တွေ့အတူတူတပြေးမြင့်လာတာအပေါ်ရောက်လာလေပုံပြီးအေးလာလေပြီးတော့မြူတွေကလည်းပူကြလာကြလာနင်းခွဲမိရဲ့ဘာကြီးလဲဖွင့်ရတယ်ပထမဆုံးနင်းခွဲမိဖွင့်ရတာဘာမှမမြင်ရတော့တကယ်တောင်နေကြီးနေကြီးနေကြီး12နိုင်လောက်ကြီးဟုတ်တယ်ဆက်လက်မောင်းနေလာရင်စစ်ချွန်းပြည်နယ်တွေကိုဝင်ရောက်လာချိန်မှာတော့ညှော်လင့်မထားတဲ့အခက်ခဲနဲ့ကြုံတွေ့ရပါတယ်တူဘီဖြစ်တဲ့ချိန်မှာမြို့တွင်းလမ်းနဲ့ highway လမ်းနှစ်မျိုးရှိရပါတော့မြို့တွင်းလမ်းအောင်တစ်ခါလေကျွန်တော်ဖြစ်တယ်တစ်ခါလေအချိန်ကကျွန်တော် highway လမ်းအောင်ကျွန်တော်သွားရတာပါတော့အချို့ပြည်နယ်တွေမှာကသူကအချို့ရူးစေးရှိတယ်ဆိုင်ငယ်မစီရအောင်ဆိုတော့ဒီစီချွန်းဆိုရင်ပြည်နယ်လေးမှာအဓိကပါပဲအဓိကအဲ့မှာသူက highway ပေါ်မှာဟိုသူကဆိုင်ငယ်ပေးမတက်ဘူးဟိုအဓိကသူကတရုတ်လိုပဲရေးထားတာဗျာအကုန်လုံးဒီကျွန်တော်တိုးဂိတ်ထဲဝင်သွားရင်တိုးဂိတ်မှာလည်းပတ်စံမပေးရအောင်အဲ့ကျွန်တော်ကဒီသူ့ရဲ့မောင်းတံလွတ်တဲ့နေရာနားနေမောင်းဝင်သွားရင်ကျောင်းနိုင်ငံလိုပဲမောင်းဝင်သွားရင်ဒါရပဲဒါ highway တွေမောင်းอ่ะအ
တော့ပထမတည့်ရက်ကတော့ကျွန်တော်မောင်းဝင်တာပေါ့နော်အဲ့တော့တိုးကြီးကလိုက်ခေါ်တည်လို့တန်ကျွန်လင်းနားမလဲကျွန်တော်ထင်တာပတ်စံတောင်းနာလားတခုပေါ့နော်ဦးအားဦးအားကျွန်တော်လည်းမသိမောင်းသွားလိုက်တာဖြစ်ချင်တော့အဲ့ highway ကကျွန်တော်မောင်းလို့မရတဲ့ highway ဖြစ်နေတာအဲ့နေ့ကလမ်းမှာကျွန်တော်တို့သတိထားမိတာပေါ့နော်အဲရဲကားတစ်စီးနှစ်စီးလောက်ကျွန်တော်တို့တွေ့တယ်တော်တူချက်ထားတာပေါ့နော်ဖေးနားမှာချက်ထားဆိုတော့ကျွန်တော်တို့ကဒီတိုင်းပဲဟို highway မှာသူတို့ရက်ထားဆိုတဲ့သဘောပေါ့ကျွန်တော်တို့ကဖတ်ပြီးထွက်လာတာလည်းနည်းနည်းကြာနေပြီဟိုကျွန်တော်တို့ကားနေရတယ်နည်းနည်းဝေးနေပြီပေါ့နော်ဝေးနေပြီဆိုတော့ねကျွန်တော်တို့ကတိလည်းမတိတော့ဒီနေရာလေးကတော့လို့ရလားမရလားဟိုခဏနားမယ်ပေါ့နော်ကျွန်တော်တို့ toilet break တွေပါဖြစ်မယ်ဆိုပြီးတော့ကျွန်တော်တို့ကဝင်တဲ့ခါမှာ rest camp မှာနေအထွက်နားမှာထောင်းနားမှာပေါ့နော်အမရဲကားတစ်စီးနှစ်စီးလောက်ရက်နေတွေ့ရကျွန်တော်တို့ကဝင်ဆိုတော့အော်တော်သူရက်နေပေါ့နော်ကျွန်တော်လည်းဝင်သွားဝင်သွားတော့အထဲမှာကျွန်တော်တို့တွေ့ချင်းအမကျွန်တော်ရှိမှာရဲစခန်းရှိတယ် rest camp ကိုကျွန်တော်တို့ဝင်ရက်လိုက်ကြတာဝင်ရက်တဲ့အချိန်မှာအဲ့ချိန်မှာလည်းရဲကားတွေအများကြီးပဲလူတွေကလည်းရဲတွေကလည်းကျွန်တော်ထင်တာ16-19လောက်ရှိရယောက်ျားလေးတော့ main လေးတော့အများကြီးပဲကျွန်တော်ကကျွန်တော်လည်းဒီနိုင်မှာကိုယ်ရက်လိုက်ကြအောင်နော်ညောက်သားရက်လိုက်ကြရက်လိုက်ချိန်မှာထက်ချင်းရဲရကျွန်တော်တို့စီကိုချက်ချင်းယောက်လာရဲကားလည်းယောက်လာရဲရဲတွေလည်းချက်ချင်းယောက်လာတော့ချက်ချင်းပိတ်ခိုင်းပြီးတော့တော့ယူရဲပြီးတော့တေးဦးလိုလည်းကျွန်တော်တို့ပြောနေကြတယ်ပြောတယ်ဟာပြောနေကြတော့ကျွန်တော်လည်းဘာလည်းမသိဘူးပေါ့နော်ဒါပေမဲ့ကျွန်တော်သတိထားမိရသူကကျွန်တော်နဲ့စကားမပြောခင်သူကဒီဟိုလေဒီ GoPro ပုံစံမျိုးလေးရှိရရဲအတိုင်းမှာတတ်ထားတယ်အဲ့အောင်ချက်ချင်း record လုပ်တာဟောရဲအကြောင်းကျွန်တော်ကတွန့်တက်တယ်ဆိုရင်သူကကျွန်တော်တို့ကျန်မရှင်းလို့ရအောင်ပေါ့နော်ဥပဒေရအဲ့ဒါနဲ့ပြီးတော့ကျွန်တော်ဟူအဝူအပြောကျွန်တော်လည်းစကားနားမလဲအဲ့ဒီကိုက်ကကျွန်တော်နောက်မှမရောက်လာလေမိုးကနည်းနည်းကြွားနေတယ်မိုးကရွာနေဟုတ်တယ်မိုးကရွာရေစကန်လိုက်ခဲ့ပါဆိုအဲ့မှာမြောက်တာပါဝါကြပါလားဒါပေမဲ့အရင်လည်းအေးရအေးတော့ကျွန်တော်ကအရင်အေးနေရဟိုငေါက်ကိုက်ကလည်းမြောက်တယ်ရင်နွေးလေးတောက်လို့ရမှာဆိုတော့ရင်နွေးလေးချပေးရကျွန်တော်အေးရလည်းအေးတော့ရင်နွေးလေးကန်ပြီးတော့ကျွန်တော်လည်းဂိုက်လေးစောင့်အဲ့ဂိုက်လေးရောက်လာတော့အဲ့မှာဂိုက်ကလည်းရှင်းပြသွားဒါသူ့ရဲ့အဲ့ဒါလေးဖြစ်တယ်သူတို့မသိလို့တက်မိတာဟောတော်တော်လေးသူတို့ရှင်းလိုက်ရပါတယ်သူရှင်းမြင်ရတယ်ကိုလေးကစကားနားမလဲအဲ့အချိန်မှာရှင်းနေတော့ကျွန်တော်အပေါ်သွားချင်တာပေါ့နော်ကတော့ကျွန်တော်အပေါ်သွားချင်တာတော့ရဲရကျွန်းနောက်ကတောက်လျှောက်လိုက်ဘလောက်လိုက်လဲဆိုအင်တာဒီတဲ့ကိုလိုက်တာလိုက်ပြီးတော့ကျွန်းဘေးနားမှာလာရဲနေတော့ငါဟိုးဖက်နားမသွားမယ်ငါဖေးစာရေးတော့လုံးမင်းခဏဆောင်တော့အပေါ်ဝါမှာဆောင်တယ်လုံးဝဘေးမထွက်ဘူးကျွန်တော်တို့တည်ရည်ကောင်းထွက်ပြေးမယ်ဆိုတော့အဲ့ဒါနဲ့အဆင်ပြေသွားရဲ့ပြေသွားပြီးတော့သူကမဟုတ်ဘူးမလို့ဒီပင်နေမှာတော့စီးလို့မရဖြစ်တဲ့အတွက်ဆိုင်ကယ်ကိုကားပေါ်ပဲတင်သွားရမယ်ဆိုတော့အဲ့မှာကျွန်တော်တို့အရင်သိယူလာတဲ့ထရီလာပေါ်ကျွန်တော်ကတင်လိုက်ရတာปุนตังเนี่ยปุนตังซีไฮเมียนมาฮัลโหลเมียนมาฮัลโหลเมียนมาเยฮัลโหลฮัลโหลมิงลาบามิงลาบาอ๋อกาม้องเนี่ยตูเออเนเน่ดีกาม้องเนี่ยเอาบอสเอาบอสบอสบอสเอาบอสโนบอสအဲ့ဒါပထမတည့်ရဒုတိယတည့်ရလည်းကျွန်တော်အဲ့လိုပဲလုပ်လိုက်ရတယ်နော်နရက်စက်တိုက်ကျွန်တော်တိုးကဲ့ပြန်မေးကြည့်တာပေါ့နော်ပြန်မေးကြည့်တော့သူကလည်းအဟုတ်တယ်တချို့နေရာတွေက highway တွေကမရဘူးပေါ့နော်တချို့ကကြောက်ရတယ်ဆိုတာနဲ့အဲ့ဒါကျွန်တော်တို့ highway တက်တဲ့တိုးကဲ့ပေါ့နော်ကျွန်တော်တို့သွားကြည့်တယ်သူတို့ကအာမရဘူးဆိုတာနဲ့ကျွန်တော်တို့ပြန်လှည့်ပြီးတော့ကားပေါ်ပဲတင်ပြီးတော့ကျွန်တော်တို့ကကားနဲ့ပဲသွားလိုက်ကြအိမ်ရလဲWhat are they saying? 你听不懂我们说话啊ဆက်တာဒုတိယကြိမ်ကျွန်တော်အသားခံပါတယ်အဲ့တော့ဆိုင်ရပြင်တင်ရပါတယ်တိုကိနမှာလမ်းဟောင်းသွားမယ်ဆိုတော့ဆရာကြီးကမသွားချင်ဘူးအဲ့ highway မသွုံးဆိုရင်ကျွန်တော်တို့ကဒီမြို့တစ်မြို့ကျင်းသွားတဲ့ခီးကတရက်ခီးကိုသူကနေ့8တော့သူကရှိတယ်အဲ့လိုနေ့8လောက်သွားနေ့8လောက်သွားတယ်ဆိုတော့သူကအဲ့ဒါကြောင့်ပေါ့နော်ကျွန်တော်ကလည်းအချိန်ရမရှိဘူးဆိုတာနဲ့ကျွန်တော်တို့ကလည်းအဲ့ဒါကားနဲ့ပဲလိုက်လိုက်တာဟောင်းအဲ့လမ်းကြောင်းတက်စီလိုက်တယ်မဟုတ်ရင်ကျွန်တော်တတ်မှတ်ထားရဲ့အတိုင်းကျွန်တော်ကရောက်တော့မှာမဟုတ်အဲ့တော့expressway ပေါ်မှာပဲတော့မယ်ဆိုင်ကယ်ရောကားပေါ်တင်တော့မယ်ဆိုပြီးတော့အဲ့တော့ကောင်းပေါ်မှာပဲ AC ကျိုးပြီးတော့တွားရအောင်နော်အဲ့မှာဒါကြောင့်စစ်ချွန်းပြည်နယ်မှာတော့စိုက်ကယ်တွေကိုကားပေါ်တင်ပြီးကားနဲ့ပဲဖြတ်တန်းခဲ့ရပါတယ်ဒါကလည်းအမှတ်တရအတွေ့အကြုံဖြစ်ပါပဲစိုက်ကယ်စီးလို့ရတဲ့နေရာအရောက်မှာတော့ဆက်လက်မောင်းနေလာခဲ့ပြီးဇွန်လ2ရက်နေ့မှာတော့စီယမ်းမြို့ကိုရောက်ပါပြီစီယမ်းမြို့ကတော့လေပတ်ဆရာနေရာတွေပေါ်များတဲ့မြို့ပါစီယမ်းမှာအရှင်ဆုံးတွားရောက်ခဲ့တာကတော့နာမည်ကြီးတဲ့ Drum Tower ပါ
ွမ်တာဝါကို1380ခုနှစ်မင်းမင်းဆက်အစောပိုင်းကာလမှာတည်ဆောက်ခဲ့ပြီးချင်းမင်းဆက်ကာလမှာတော့1699ခုနှစ်နဲ့1940ခုနှစ်တို့မှာပြန်လည်တည်ဆင်မှုတွေတည်လုပ်ခဲ့ပါတယ်။ဂျွမ်တာဝါအတွင်းဘက်မှာတော့ကြီးမားတဲ့ပုံတလုံးရှိပြီးနှစ်ထောင်ပေါင်းများစွာအကြာကဘုံအမျိုးအစားအစုံကိုလည်းပြသထားပါတယ်။ဂျွမ်တာဝါရဲ့နာမည်ကျော်ကြားမှုကိုလက်တွေ့လေ့လာကြရအောင်။ကျော်ပြေပွဲတွေကျင်းပပြုလုပ်လျက်ရှိပြီးတော့ Drone Tower အပေါ်ဆုံးတက်ကနေမြို့ရဲ့အလောက်ပါဆုံးရှုခင်းတွေကိုတွေ့မြင်နိုင်ပါတယ်။အစားတောက်စားရတာစိုက်နှစ်သက်တွေနဲ့ဈေးဝယ်ရတာနှစ်သက်တွေအနေနဲ့စီရန်ရောင်ရင်ညစည်းရန်ကိုပွားတင်တယ်လို့ကြားမှုပါတယ်။ဆိုင်ဆောင်ဖာနဲ့ကိုအောင်ကျော်ဝင်းနဲ့မြန်စာဆောင်တို့အတွက်စီရင်ညစီရင်ကိုတောင်းမှာဆိုတော့ပတူလိုက်ပြီးပြတ်ပတ်ကြရအောင်ကျော်မလေခေတာကတော့တာရာကိုတာအာမီပါတာရာကိုတာအာမီဆိုတော့ကျွန်တော်တို့ဒီအကြောင်းပါလေဒီအနုပညာအကြောင်းပေါ့နော်အဲ့ခေအကြောင်းကိုကျွန်တော်တို့ကျောင်းမှာစာရေးသင်ခဲ့ရဘူးလေကျွန်တော်တို့အဲ့ဒါနဲ့ဟာဒီရဆိုတော့ဟိုဖြစ်နိုင်တော့သွားကျင်တယ်ဆိုပြီးကျွန်တော်လဲတိုးခိုက်ကိုကျွန်တော်တို့မေးကြည့်တယ်မေးကြည့်တော့သူကသွားလို့အဆင်ပြေတယ်မနေ့ပြန်နောက်တဲ့နေ့ပေါ့နော်နောက်တဲ့နေ့သွားလို့အဆင်ပြေတယ်အဲသွားရင်တော့နှစ်နိုင်သုံးနိုင်လောက်ပို့ပြီးတော့ကားစီးရမယ်ပေါ့နော်အဲ့တော့ကျွန်တော်မြန်သွားအောင်ဆိုပြီးကားနဲ့ပဲသွားလိုက်တာဆိုလိုနီယမ်ဆိုက်မ ్యూ ဇီယံကိုရောက်နေဖြစ်ပါတယ်ဒါစတူရေးရှိတဲ့နေရာကြီးပါအလုံးကြည့်ကြပါပါဒီမ ్యూ ဇီယံကြီးကိုကျွန်တော်လာလည်တာဖြစ်ပါတယ်ကျွန်တော်ကဒီကောင်ကခုနဖက်ကြီးက35 square mile လောက်ရှိအကြီးပဲဟုတ်တယ်အဲ့တော့အဲ့ကောင်လမ်းလျှောက်မှာဆိုတော့2နိုင်လောက်ကြာမယ်တဲ့ဟာကျွန်တော်တို့ကအချိန်အားလဲ2နိုင်လောက်ပဲရှိရဆိုတော့အချိန်သက်တောင်းအောင်ဆိုတော့ဒီကားလေးနဲ့သွားကြမယ်ဒီကားလေးစားကြလေးပါအဲ့ဒါလမ်းလျှောက်ပြီးသွားတယ်ကျွန်တော်က5ချက်ပြီးပြီးတော့သွားတာလမ်းလျှောက်ဆက်စစ်မိရောကိုတာအာမီဆိုတာလွန်ခဲ့တဲ့နှစ်ပေါင်း2000ကျော် BC 209-210မှာတရုတ်နိုင်ငံရဲ့ပထမဆုံးမင်းအေဂရရဲ့ရုပ်ကလန်နဲ့အတူသူစစ်မြုပ်နိုင်ငံရဲ့ရှုပ်ယုပ်ထုတွေကိုစူးစီးပြသထားတဲ့ဂူဘိတ်မန်ပြတိုင်းဖြစ်ပါတယ်။ဒီရှုပ်ယုပ်ထုတွေကတော့အဲ့ဒီအချိန်ကလာအင်အားကြီးမားခဲ့တာရာကိုတာတက်မဟာကိုတရုတ်ဖော်ထားတာဖြစ်ပြီးတော့နောက်ဘဝမှာမင်းအေဂရကိုကာဝယ်နိုင်စေဖို့အတွက်ရည်ရွယ်ပြီးအတူမြုပ်နှံထားခဲ့တာဖြစ်တယ်လို့သိရပါတယ်။1924ခုနှစ်မှာရှန်စီပြည်နယ်ရဲ့လယ်သမားတွေကရှီရင်းတူရဲ့နဲ့ဒီရုပ်ထုတွေကိုစတင်တူဖို့တွေ့ရှိခဲ့ကြပါတယ်။ဒါတို့အရင်ရောက်ရှင်တဲ့နေရာပါ။တူဖို့တွေ့ရှိတဲ့ရုပ်ထုတွေကိုတခြားနေရာကိုရွှေ့ပြောင်းမသွားဘဲတွေ့ရှိတဲ့နေရာမှာပဲဂူဘိတ်မန်ပြတဲ့စောက်လုပ်ပြသထားတာကတော့ဒီနေရာရဲ့အထူးခြားချက်ပါပဲ။အချင်းကစစ်ပုံစုံတွေစစ်တီရီရဲ့တွင်ပြင်ကိုလည်လာခွင့်ရတာကတော့တကိ့ကိုစိတ်ဝင်စားစရာပါ Society တခုလူမျိုးတခုရဲ့ကြီးကျယ်ခံစားမှုတွေနဲ့ပြင်ပပြနိုင်တယ်ဒါဆိုမှတမိုင်းနေတေချာလေးကိုပြင်ပစုပြီးတော့ကိုလူမျိုးကပါကိုနိုင်ငံပါဆိုတော့လေကျွန်တော်တို့တော့လူမျိုးပြတယ်ဒါမှသူ့ကြောင့်ကိုကြောင့်တည်မယ်နောက်လူတွေလည်းနားလည်းမယ်
ม่ใช่ป่ะเนาะจูจูเสร็จเนี่ยไม่ใช่ป่ะกินแล้วตรุอยู่ดีอ่ะเนาะดีๆนี่ยังไม่อ่ะไอ้อยู่ว่าซาซาญณามูยาซาติวบีอ่ะจรดาเป็นเหมือนมันเนี่ย15ရက်တက်မှတ်တာနေ14ရက်တွင်မှာကျွန်တော်ရှော့ရှော့ရှူရှူနဲ့ရှော့ရှူလို့ပဲပြောအောင်ပေါ့နော်ဖြစ်လာနိုင်ခဲ့တယ်ချန်ဂူလာကိုရောက်ဖူးတော့တယ်လဲဝန်တာရယ်တောင်နေဆိုအကြီးလေဘလောက်ကြီးလဲဆိုကျွန်တော်ကဗီဒီယိုမှာဆိုရင်တော့သိမပေါ်ဘူးဒါပေမဲ့အပြင်မှာအဲတောင်နဲ့ဒုတွေကတရမ်းကြီးရယ်ကျွန်တော်တခါမှဒီလိုကြီးမားတဲ့တောင်တိုင်းလည်းကျွန်တော်တခါမှမမြင်ဘူးပြီးရင်တောင်ကတလို့နင်းနေပါအမြဲတမ်းကြာနေဖုံးနေတော့အပင်တွေမပေါက်တော့ဒီကြောက်သားကြီးပေါ့နော်ဒီတောင်လေးကြားရဲ့ထဲမှာစီးရတာကြီးလည်းတော်တော်ပြိုးကောင်းတယ်ပြီးရင်ချို့ဝါလေးက under construction ဖြစ်နေလမ်းတွေဖြစ်တဲ့အတွက် off road လေးကျွန်တော်တို့မောင်းရတယ်စိတ်ပင်ပန်းတာတော့တခုရှိတယ်ဘာဖြစ်ဆိုတတ်မှတ်ထားတဲ့ကာလအတွင်းအရင်မောင်းရတာဖြစ်တဲ့အတွက်စိတ်ပင်ပန်းတယ် motorway တွေအရင်တုံးရတဲ့အတွက်အိမ်ငိုက်တာလေးကဒီချိန်မှာစပြီးတော့ကျွန်တော်တို့တွေ့ကြုံလာတာဘယ်လိုပဲဖြစ်တေးဘီကတော့ချိန်ရရင်တော့တေချာလေးညွငယ်လေးသွားပြီးတော့ပြင်လဲချင်ပါတယ်ရရှိလာလေတရုတ်နိုင်ငံကမြို့တွေကိုတမျိုးပြီးတမျိုးဖြတ်ကျော်လာခဲ့ပြီးနောက်မှာတော့အခုဆိုရင်အင်းနောက်မှာကို